ဒီကအလုပ်ချက်စရာလိုလားဆိုတဲ့ topic လေးနဲ့ပတ်သက်ပြီးတော့မှရှင်းပြပေးသွားမှာဖြစ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ဒီမှာကတော့ K Family International Education Center ရဲ့ Head Department မှာအင်္ဂလိပ်ဖြစ်ပါတယ်ရှင်။ရှင်းဗီဒီယိုတွေမှာ GED နဲ့ပတ်သက်တဲ့ knowledge တွေကိုမျှဝေပေးခဲ့ပြီးဖြစ်လို့ဒီနေ့မှာတော့တောင်းသားရီတော်တော်များများမှာမီလီရှိကြတဲ့မိကုံတစ်ခုဖြစ်တဲ့ GED ကအလုပ်ချက်စရာလိုလားဆိုတဲ့ topic လေးနဲ့ပတ်သက်ပြီးတော့မှရှင်းပြပေးသွားမှာဖြစ်ပါတယ်ရှင်။ GED ကစာချက်စရာမလိုဘူးလို့နားလည်မှုလွဲနေကြတဲ့ကျောင်းသားတွေအများကြီးရှိပါတယ်။တကယ်တော့ GED ကစာမချက်ပဲဖြေလို့ရတဲ့စာမပွဲမဟုတ်သလိုစာအုပ်ထဲကပါတဲ့စာပိုက်တွေကိုအလုပ်ဖြေဆိုရတဲ့စာမပွဲလည်းမဟုတ်ပါဘူးရှင်။ဒါဆို GED နဲ့ပတ်သက်ပြီးဘယ်ဟာတွေကိုအဓိကထားပြီးပြင်ဆင်ရမလဲ။ဘာသာရဲ့လေးခုစလုံးကိုဘယ်လိုလေ့လာရမလဲဆိုတာတွေကိုရှင်းလင်းပြပြပေးသွားမှာဖြစ်လို့ဗီဒီယိုကိုအဆုံးထိလိုက်ကြည့်ပေးပါအောင်နော်။ပထမဆုံးတစ်ချက်အနေနဲ့ GED ကဘာကိုစစ်တာလဲ။ GED ကအလုပ်ချက်ဖြေဆိုရတဲ့စာမပွဲမဟုတ်တဲ့အတွက်ကြောင့်မလို့အဓိကစစ်ဆေးတာကကိုတင်လိုက်တဲ့အကြောင်းအရာတွေကိုတကယ်နားလည်ရလားအဲ့ဒီအသိပညာတွေကိုတကယ်လက်တွေ့မှာရောအသုံးချနိုင်ရလားအချက်လက်တွေကိုခွဲခြားစိတ်ဖြာပြီးတော့မှအဖြစ်မှန်ကိုရွေးချယ်နိုင်ရလားတနည်းအားဖြင့် thinking skill နဲ့ problem solving skill တွေကိုအဓိကစစ်ဆေးတာပဲဖြစ်ပါတယ်ရှင်ဒုတိယတစ်ချက်အနေနဲ့ GED မှာပါဝင်တဲ့ဘာသာရေးလေးခုလုံးကိုဘယ်လိုပုံစံမျိုးနဲ့လေ့လာမလဲပထမဆုံးဘာသာရေးတစ်ခုအနေနဲ့ဒီခြားဘာသာရေးမှာဆိုရင်တော့ formula တွေကိုသိထားဖို့လိုအပ်ပါတယ်ရှင်။ဒါပေမဲ့ formula တွေကိုအလို့ချက်ထားရုံနဲ့မလုံလောက်ပါဘူးနော်။မေးခွန်းကိုဖတ်ပြီးဒီပု္ပ္ပာကဘယ် formula ကိုအသုံးပြုရမလဲ။ဘယ်လိုနည်းနဲ့တွေ့ရင်အဖြေထွက်မလဲဆိုတာတွေကိုစဉ်းစားတတ်ဖို့ကအရေးကြီးပါတယ်ရှင်။ဒီခြားဘာသာရေးမှာဆိုရင်လည်း fraction, geometry နဲ့ graph စတဲ့ topic ပိုင်းတွေမှာလည်း20အလို့ချက်ထားတဲ့သဘောတရားကိုနားလည်အောင်လေ့လာသင်ပါတယ်ရှင်။ဘာသာရေးနောက်တစ်ခုအနေနဲ့ဆိုင်းရဲ့ဘာသာရေးမှာဆိုရင်လည်း definition တွေကိုလိုချင်မဲ့အစား concept ပိုင်းကိုနားလည်အောင်လုပ်ဖို့ကအရေးကြီးပါတယ်ရှင်။ဒီဘာသာရေးမှာဆိုရင်လည်း life science, physical science နဲ့ art and space science စတဲ့အခြေခံသဘောတရားတွေကိုနားလည်အောင်လေ့လာသင်ပါတယ်ရှင်။အလားတူ social study ဘာသာရေးမှာဆိုရင်ကမ္ဘာ့သမိုင်းရဲ့ဆွဲတွေကိုအကုန်ကျက်ရမယ်လို့ကျောင်းသားများစုကထင်ကြပါတယ်ရှင်။ဒါပေမဲ့ဒီဘာသာရဲ့မှာက history, geography, economic နဲ့ government ဆိုင်ရာအခြေခံယူဆတွေကိုနားလည်ထားလားဆိုတာကိုအဓိကစစ်ဆေးရမှာဖြစ်ပါရဲ့ရှင်။ကျောင်းသားရေးကြားထဲမှာခက်တယ်လို့ပြောကြတဲ့နောက်ဆုံးဘာသာရေးတစ်ခုအနေနဲ့ IND ဘာသာရေးမှာဆိုရင်တော့ vocabulary တွေကိုအလို့ကျက်တာထက် reading comprehension ကိုပိုကောင်းအောင်လုပ်ဖို့ကအရေးကြီးပါတယ်ရှင်။စာပိုက်ပတ်ကိုဖတ်ပြီးတော့မှ main idea ကပါလေ author ကဘာလို့ရေးပြီးတော့မှရေးထားတာလဲဘယ် evidence တွေကအဖြေကိုထောက်ခံနေလဲဆိုတာတွေကိုကိုယ်တိုင်ဆုံးဖြတ်တတ်ရပါမယ်ရှင်။ဒါကြောင့် GED ကိုပြင်ဆင်တဲ့အခါမှာဒီစာကိုဘယ်နှခါကြည့်ပြီးလဲဆိုတာထက် concept ပိုင်းကိုတကယ်နားလည်ရလားမိဘပုံစံပြောင်းသွားရင်တော့မှဖြေဆိုနိုင်ရဲ့လားဆိုတာကိုကိုပြန်ပြီးဖို့အတွက်မမေ့ပါနဲ့နော်ဒီလို learning method တွေကလည်း GED ပြင်ဆင်တဲ့အခါမှာအဓိကအချက်လက်တွေဖြစ်တဲ့အတွက်ကြောင့်လို့ကျမတို့ K Family International Education Center မှာတော့ကျောင်းသားတွေကိုအဖြေအလို့ချက်ခိုင်းတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ concept ပိုင်းကိုတကယ်နားလည်အောင်ဒီဇိုင်းပေးတာဖြစ်ပြီး practice question analysis exam strategy နဲ့ time management စတဲ့ skill တွေကိုပါစနစ်တကျသင်ကြားပေးတာဖြစ်လို့ real exam နဲ့မှာမေးဖို့ပုံစံပြောင်းသွားရင်တော့မှကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ပြီးဖြေဆိုနိုင်တဲ့အထိအရေးကြီးတွေရှိလာအောင်သင်ကြားပေးနေရပဲဖြစ်ပါတယ်ရှင်။ဒါကြောင့် GED ကိုပြင်ဆင်နေကြတဲ့ကျောင်းသားတွေကိုမှာချင်တာကအလို့ချက်ဖို့ထက်နားလည်အောင်သင်ယူပါအမှတ်ရဖို့ထက်အသုံးချတဲ့အောင်လေ့ကျင့်မှာဒီအချက်တွေကပဲ GED ကိုအောင်မြင်ဖို့အတွက်အဓိက project တွေပဲဖြစ်ပါတယ်ရှင်။ကဲဒါဆိုရင်ဒီနေ့ရှင်းပြခဲ့တဲ့ GED ကအလို့ချက်ဖို့လိုလားဆိုတာကိုအားလုံးပဲနားလည်သွားကြပြီလို့မျှော်လင့်ပါတယ်ရှင်။နောက်ထပ် GED နဲ့ပတ်သက်တဲ့ knowledge video လေးတွေကိုမျှဝေပေးသွားမှာဖြစ်လို့ဆက်လက်ပြီးတော့မှစောင့်ကြည့်ပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်။